အားလုံးပဲသခင်ယေရှုခရစ်တော်နာမ၌မင်္ဂလာပါကျမတို့ရဲ့အသက်တာထဲမှာဖခင်သခင်ကအထူးတစ်ဖြစ်အောင်မြင်တော်သူဖြစ်စေခြင်းနဲ့အထူးတစ်ဖြစ်အောင်မြင်တော်သူလို့ပြောတဲ့အခါမှာဒီနေ့လောကထဲမှာလူတွေရဲ့ရှေ့မှာအောင်မြင်တာထက်ဖခင်သခင်ရဲ့ရှေ့မှာအောင်မြင်ခြင်းဟာပိုပြီးတော့မှအရေးကြီးတာဖြစ်တယ်ကျမတို့ရဲ့အသက်တာထဲမှာလူမြင်တဲ့အပိုင်းနဲ့လူမမြင်တဲ့အပိုင်းဆိုတာရှိပါတယ်ဖခင်သခင်ကဒီနေ့လူမမြင်တဲ့အပိုင်းမှာကျမတို့ကိုပို့ပြီးအောင်မြင်စေချင်တယ်။ဘာကြောင့်လဲ?လူမမြင်တဲ့အပိုင်းကဖခင်သခင်မြင်တဲ့အပိုင်းဖြစ်ပါတယ်။ဒီနေ့လူတွေများစွာကလူမြင်တဲ့အပိုင်းမှာအောင်မြင်နေတာ၊ကြော်ကြားနေတဲ့အပေါ်မှာဂုဏ်ယူနေတာဖြစ်တယ်။ဖခင်သခင်ရဲ့ရှေ့မှာရှုံးနေနေကြတယ်။ဒါဆိုရင်လူတွေရဲ့ရှေ့မှာအောင်မြင်နေပေမဲ့ဖခင်သခင်ရဲ့ရှေ့မှာကြရှုံးနေတဲ့သူတွေအများကြီးရှိနေတယ်ဆိုတဲ့အရာကိုနားလည်ရတယ်။ဒီနေ့တမန်ကျင်းစာထဲမှာပါတဲ့ဖခင်ရှေ့မှာတော့ရှုံးနေတယ်။ဒါပေမဲ့လူတွေရဲ့ရှေ့မှာတော့အောင်မြင်နေတဲ့လူတယောက်အကြောင်းကိုလေ့လာတော့မှာဖြစ်တယ်။ခဏလောက်ဆုတောင်းစိတ်ကအနံ့ရအောင်။အသက်ရှင်သောဖခင်ကိုရဲနာမတော်ကိုချီးမွမ်းနေဒီနေ့ဒီနှုတ်ကပတ်တော်နားထောင်နေတဲ့သူတွေရှိတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ဖခင်အလုလုပါကိုရောအတန်ကြားပြီးအသက်တာထဲမှာလွမြောက်ခြင်းဖြစ်စေပါ။ယေရှုခရစ်နာမကိုမြည်ပြီးအချိန်တိုင်းနဲ့နှုတ်ကပတ်တော်ကိုလက်တော်ကိုဆက်ကပ်ပါ၏။အာမင်။ဒီနေ့လူတွေများစွာကလူတွေရဲ့ရှေ့မှာအောင်မြင်ဖို့အတွက်အတိမတ်ပြုတ်ခံရဖို့အတွက်စူးစမ်းနေတဲ့ချိန်မှာဝိညာဉ်လူတွေအနေနဲ့ဖခင်သခင်ရဲ့ရှေ့မှာဖခင်သခင်အတိမတ်ပြုတ်ဖို့နဲ့ဖခင်ရဲ့ရှေ့မှာအောင်မြင်တော်သူဖြစ်ဖို့အတွက်အရာအလုံးတစ်ပုံပြီးအရေးကြီးတာဖြစ်တယ်။တမန်ကျင်းစာထဲမှာဖခင်ရဲ့ရှေ့မှာကြာရှုံးပြီးတော့လူတွေရဲ့ရှေ့မှာအောင်ပွဲခံနေတဲ့သူရှိပါတယ်။သူ့ရဲ့နာမည်ကရှောလူဖြစ်ပါတယ်။ဓမ္မရာဇဝေပထမစာဆောင်ကိုရောက်လာတဲ့အခါမှာဣတရီလလူမျိုးတွေကဖခင်သခင်ကိုရှင်ဘီရင်တောင်းတာဖြစ်ပါတယ်။သူများတိုင်းပြည်တွေမှာရှင်ဘီရင်ရှိတယ်။ကျွန်တော်တို့မှာတော့ဘီရင်မရှိဘူး။ဘီရင်ပေးပါဆိုပြီးတော့မှတောင်းကြတာဖြစ်တယ်။အဲ့ဒါနဲ့ပဲဖခင်သခင်ကဣတရီလလူမျိုးတွေတောင်းဆိုတဲ့အတိုင်းပဲရှောလူကိုဘီရင်အဖြစ်ပေးလိုက်တာဖြစ်ပါတယ်။ရှောလူကဣတရီလအမျိုးသားတွေရဲ့ဘီရင်အဖြစ်တင်မြောက်ခြင်းကိုခံခဲ့ရတယ်။ဒါပေမဲ့ရှောလူကဖခင်သခင်ဂျေနတ်ဘို့အတွက်အသက်ရှင်တာထက်လူတွေဂျေနတ်ဘို့ကိုပဲအမြဲတမ်းဦးစားပေးပြီးတော့လှုပ်ဆောင်နေသူဖြစ်တယ်။ရှောလူကလူတွေသူ့ကိုလက်မခံမှာလူတွေသူ့ကိုအတိအမှန်မပြုတ်မှာကိုဖခင်သခင်ထက်ပို့ပြီးတော့မှကြောက်တယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး73ကိုရောက်လာတဲ့အခါမှာဖိလိတိလူတွေနဲ့စစ်ပွဲကိုတိုက်တဲ့အခါမှာရှောလူကရှမွေလကိုမဆောင်ဘဲနဲ့ရစ်ပူဇော်ခဲ့တာဖြစ်တယ်။တကယ်တော့ရှောလူကိုဖခင်သခင်ကဘယင်အနေနဲ့ပဲခတ်တာဖြစ်တယ်။ရစ်ပရောဟိတ်အနေနဲ့ခတ်တာမဟုတ်ဘူး။ဗသိညင်ဟောင်းမှာရစ်ပရောဟိတ်တွေပဲရစ်ပူဇော်ခွင့်ရှိတာဖြစ်ပါတယ်။ရှောလူကဖိလိတိလူတွေကသူ့ရဲ့အနာကိုရောက်လာပြီးသူ့လူတွေကလည်းပဲသူ့စီကနေကြောက်ပြီးတော့မှထွက်ပြေးကြတာကိုမြင်တဲ့အခါမှာရှောလူအနေနဲ့မလုံသင့်တဲ့အလုပ်ကိုသူလုပ်လိုက်တယ်။အဲ့ဒါကရှမွေလကိုမဆောင်ဘဲနဲ့ရစ်ပူဇော်လိုက်ခြင်းပဲဖြစ်ပါတယ်။ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး15ကိုရောက်လာတဲ့အခါမှာရှောလူကိုဖခင်သခင်ကနောက်တစ်ချိန်ပြန်ပြီးတော့မှအခွင့်အရေးပေးတာဖြစ်တယ်။အဲ့ဒါကအာမလက်လူတွေကိုရှင်းရှင်းဖြည့်ဆည်းပါဆိုပြီးတော့မှပြောတယ်။ဘာကြောင့်လဲ?အာမလက်လူတွေကဖခင်သခင်ရဲ့လူမျိုးတော်တွေဣတရီလလူမျိုးတွေအဲဂတုပြည်ကနေပြီးတော့မှခါနန်ပြည်ကိုထွက်လာတဲ့ခရီးစဉ်မှာလမ်းမှာစစ်တိုက်တဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့ဖခင်သခင်ကစိတ်ဆိုးတယ်။အာမလက်လူတွေကိုဖခင်သခင်ကစစ်တိုက်မယ်ဆိုပြီးတော့မှပြောထားတဲ့စကားရှိပါတယ်။အခုဣဒရီလလူမျိုးတွေရဲ့ပထမဦးဆုံးဘရင်ဖြစ်လာတဲ့ရှောလူကိုဖခင်သခင်ကအာမလက်လူတွေကိုရှင်းရှင်းဖြည့်ဆည်းဖို့အတွက်ပြောတာဖြစ်တယ်။ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး15အပိုင်ငယ်2ကနေပြီးတော့မှ3မှာကောင်းကင်ဘုရားအရှင်ထာဝရဘုရားမိန့်တော်မူတီကအဲဂတုပြည်မှထွက်လာသောဣဒရီလအမျိုး၌အာမလက်အမျိုးပြုသောစီးသားခြင်းအမှုကိုငါမှတ်လျက်ရှိ၏။ယခုတွင်ဒုက္ခကိုလှုပ်ကြံလော့နှမျောခြင်းမရှိဘဲရှင်းရှင်းဖြည့်ဆည်း၍ယောက်ျားမိန်းမသူငယ်နှိုးဆို့မှဆ၍တိုးနွားကလအုပ်မိတို့ကိုတတ်လော့ဟုရှောလူအားဆင့်ဆိုသည့်အတိုင်းရှောလူကိုဖခင်သခင်ကတေချာမာလိုက်တာဖြစ်တယ်အာမလက်လူမျိုးတွေကိုမနှမျောဘဲနဲ့ရှင်းရှင်းဖြည့်ဆည်းပါလို့ပြောတာဖြစ်တယ်။ဒါပေမဲ့အဲ့ဒီတိုက်ပွဲမှာရှောလူကဘယ်လိုမျိုးလှုပ်ဆောင်ခဲ့တယ်လဲ။ဓမ္မရာဇဝင်ပထမစာဆောင်အခန်းကြီး15အပိုင်ငယ်9ကနေ10မှာရှောလူဒီဟဝိလာမြို့မှာဆာ၍အဲဂတုပြည်တစ်ဖက်တစ်ချက်၌နေသောရှူရမြို့တိုင်အောင်အာမလက်လူတို့ကိုလှုပ်ကြံလေ၏။အာမလက်ရှင်ဘီရဲ့အာဂတ်ကိုအရှင်ဖမ်းမိ၏။လူအပေါင်းတို့ကိုဒါဖြင့်ရှင်းရှင်းဖြည့်ဆည်းလေ၏
်ရှောလူကအာမလက်လူမျိုးတွေကိုဖျက်ဆီးလားဆိုတော့ဖျက်ဆီးပါတယ်ဒါပေမဲ့အာမလက်ရှင်ဘီရဲ့အာဂတ်ကိုတော့အရှင်ဖန်ထားတာပဲဖြစ်တယ်တကယ်တော့ဖျားကရှောလူကိုတေချာမာထားပြီးတာပဲရှင်းရှင်းဖျက်ဆီးပါလို့ပြောတာဖြစ်တယ်ပြီးတော့သိုးနွားတရိတ်ဆန်တွေကိုလည်းမနှမျောရဘူးဘာမှမယူရဘူးရှင်းရှင်းဖျက်ဆီးဖို့ပဲပြောခဲ့တယ်ဒါပေမဲ့အဲ့ဒါလည်းရှောလူနားမထောင်ဘူးတရားခန်းကြီး15အပိုင်ငယ်6မှာတို့ရတွင်ရှောလူနှစ်လူများတို့ဒီအာကတ်မင်းနေတကွတိုးနွားအမျက်အလက်စူသောတိုးတငယ်ကောင်းသောဥစ္စာရှိသည်မြကိုနှမျော၍ရှင်းရှင်းမဖြက်စည်းကြအတုံးမဝင်ရုပ်မာသောဥစ္စာရှိသည်မြကိုသာရှင်းရှင်းဖြက်စည်းကြ၏ဒီနေရာမှာမကောင်းတဲ့တရိတ်ဆန်တွေအတုံးမဝင်တဲ့တရိတ်ဆန်တွေကိုပဲရှင်းရှင်းဖြက်စည်းတာရှင်ဘရင်အာကတ်နဲ့သောနာတရိစံကောင်းတဲ့ဟာတွေအားလုံးကိုယူလာတာဖြစ်တယ်။ရည်ရွယ်ချက်ကဖရာရဲ့ရှိမှရစ်ပူဇော်ဖို့ဆိုပြီးယူလာတာ။ဖရာသခင်ရှောလူကိုပြောတဲ့အစီအစဉ်ကအာမလက်လူမျိုးတွေကိုရှင်းရှင်းဖြည့်ဆည်းရမယ်။သောနာတရိစံကအစဘာမှမချန်ဘဲနဲ့အကုန်ရှင်းရှင်းဖြည့်ဆည်းရမယ်လို့ပြောတာဖြစ်တယ်။ဒါပေမဲ့ရှောလူကဖရာသခင်ရဲ့စကားကိုနားမထောင်ခဲ့ဘူး။ဒီလိုနဲ့ပဲရှောလူကတိုက်ပွဲကနေပြီးတော့မှပြန်လာတာဖြစ်တယ်။ရှောလူကယန်သူကိုအရှင်ဖမ်းပြီးတော့လူတွေကသူ့ကိုထောက်ခံကြိုးဆိုကြတာဖြစ်ပါတယ်။လူတွေရဲ့ရှေ့မှာရှောလူကလက်ခုပ်တီးဩဘာပေးတာကိုခံရတာဖြစ်တယ်။ဒါပေမဲ့ရှောလူကဖျားသခင်ရဲ့ရှေ့မှာအကြီးအကျယ်ရှုံးနေတာပဲဖြစ်ပါတယ်။ဓမ္မရာဇဝင်ပထမစာစာအခန်းကြီး15အပိုင်ငယ်30ကနေ71မှာထာဝရဘုရားဤနှုတ်ကပတ်တော်သည်ရှမွေလသို့ရောက်လာ၍ငါသည်ရှောလူကိုရှင်ဘရင်အရာ၌ခန့်ထားသည့်အမှုကြောင့်နောင်တရ၏သူဒီငါဤပညာတော်ကိုမကျင့်ငါနောက်တော့မလိုက်လမ်းလွဲပြီဟုမိန့်တော်မူ၏ရှမွေလဒီဝန်း내၍တညလုံးထောက်ရဖျားအားဟစ်ကြော်ပြီးလင်ဖျားသခင်ကရှောလူကိုဣဒရေလဘယင်နေရာမှာခန့်ထားတာနောင်တရတယ်ပြီးတော့ဖျားသခင်ရဲ့လူရှမွေလကတညလုံးဝန်း내ရတယ်ကြေကွဲရတယ်ဖျားသခင်နဲ့ဖျားလူကရှောလူရဲ့လုံရကြောင့်မလို့အကြီးအကျယ်စိတ်မကောင်းဖြစ်နေတဲ့ချိန်မှာရှောလူကကြတော့လူရရဲ့ရှေ့မှာအောင်ပွဲကိုအကြီးကျယ်ခံနေတာပဲဖြစ်ပါတယ်။ဓမ္မရာဇီပထမစာစာအခန်းကြီး15ပိုင်ငယ်7မှာနက်နက်စိုးစိုးထား၍ရှောလူကိုကြိုဆိုခြင်းဟာသွားတော့ခါရှောလူဒီကရမေလမြို့သို့ရောက်၍အောင်တိုင်ကိုစိုက်ပြီးမှလဲ့လေတဖြစ်ဂီလာဂါလာမြို့သို့လွန်သွားကြောင်းကိုကြားတော့ကြောင်းရှောလူရှေ့ရာသို့သွားလေ၏။ရှောလူကဒီနေရာမှာသူတိုက်ပွဲအောင်ပြီးပြန်လာတဲ့အတွက်လူရရဲ့ရှေ့မှာတော့မှလဲ့လေတဲ့အောင်တိုင်ကိုစိုက်တယ်ဆိုတာကိုတွေ့ရတယ်။ဖျားနဲ့ဖျားလူတွေဝန်းနေနေပြီမဲ့ရှောလူကတော့သူဇာတိနဲ့လှုပ်ဆောင်လိုက်တဲ့အရာပေါ်မှာကျေနပ်နေတယ်၊ဂုံယူနေတယ်။လူတွေကလည်းပဲသူ့ကိုထောက်ခံတယ်ဆိုတာကိုတွေ့ရတယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလူတွေထောက်ခံအားပေးတိုင်းဖျားသခင်ထောက်ခံအားပေးနေရဲ့လားဆိုတဲ့အရာကိုစဉ်းစားဖို့အတွက်လိုပါတယ်။လူတွေရဲ့ရှေ့မှာအောင်မြင်နေတယ်လို့ထင်ရပေမဲ့လည်းပဲဖျားသခင်ရဲ့ရှေ့မှာဖျားကျေနပ်နေရဲ့လားဖျားရှိမှာအောင်မြင်တော်သူဖြစ်နေရဲ့လားဆိုတဲ့အရာကိုပြန်ပြီးတော့မှဆန်းစစ်ဖို့အတွက်လိုတာဖြစ်တယ်။လူရဲ့ရှိမှာအောင်မြင်နေပေမဲ့ဖျားရှိမှာကြာရှုံးတဲ့ရှောလူရဲ့အဆုံးသက်ကမလာပါဘူး။ဓမ္မရာဇဝင်ပထမစာစာအခန်းကြီး15အပိုင်ငယ်23မှာငင်းဆန်သောတဘောသည်နှက်ဆိုးနှင့်ပေါင်းခြင်းကဲ့သို့၎င်းခိုင်မာသောတဘောသည်ဘေးသင်းတစားကိုတုံးခြင်းကဲ့သို့၎င်းအဖြစ်ကြီး၏။တင်းဒီထာဝရဘုရား၏စကားတော်ကိုပယ်သောကြောင့်ထာဝရဘုရားသည်ရှင်ဘီရဲ့အရာကိုနှုတ်၍တင့်ကိုပယ်တော်မူပြီဟုဆို၏။ဖျားသခင်ကရှောလူကိုရှင်ပြင်းနေရာကနေပယ်လိုက်တာဖြစ်ပါတယ်။ဒါကမမြင်ရတဲ့အပိုင်းဖြစ်ပါတယ်။မြင်ရတဲ့အပိုင်းမှာတော့ရှောလူကအစ်ဒရီလာတိုင်းပြည်ကြီးကိုအုပ်ချုပ်နေတုန်းမှာပဲ။ဒါပေမဲ့ဖျားကတော့ရှောလူကိုဘရင်အရာကနေပယ်လိုက်ပြီ။ဒါကြောင့်ဒီနေ့ဖျားသခင်ပယ်တာကမမြင်ရတဲ့အပိုင်းဖြစ်တယ်။အဲ့ဒီမမြင်ရတဲ့အပိုင်းဟာအရင်ဆုံးဖြစ်တဲ့အပိုင်းဖြစ်ပါတယ်။ပြီးတော့မထင်ရှားတဲ့အရာဟာတဖြည်းဖြည်းနဲ့ပြန်ပြီးတော့ထင်ရှားလာတာပဲဖြစ်ပါတယ်။နောက်ဆုံးရှောလူကဂိလဘောတောင်မှာဖိလိတိလူတွေနဲ့စစ်တိုက်တဲ့အခါမှာစစ်ပွဲရှုံးပြီးမှတည်သွားတာဖြစ်တယ်။ဓမ္မရာဇဝင်ပထမစာစာအခန်းကြီး31အပိုင်ငယ်3ကနေ4မှာစစ်တိုက်ရာတွင်ရှောလူဒီအလွန်ခံရ၏လေးသမားတို့ပြစ်တော်မြားမှန်၍အလွန်နာတော့ကြောင့်လက်နက်ဆောင်လူလင်ကိုခေါ်ပြီးလင်တင့်သားကိုထုတ်၍ငါ့ကိုထိုးတော့သူမဟုတ်အကြီးပြားလေးချင်းကိုမခံတော့လူတို့ဒီလာ၍ငါ့ကိုထိုးပြီးမှမယုံမသိညင်းဆဲကြလိမ့်မည်ဟုဆိုတော့လေလက်နက်ဆောင်လူလင်သည်အလွန်ကြောက်ရင်မပြုတ်ပဲနေတော့ကြောင့်ရှောလူသည်ထိုးသားကိုယူ၍ထောင်ပြီးလင်ဓာဖျားပေါ်မှာလဲ၍တည်၏ရှောလူကသူကြောက်တဲ့ဖိလိတိလူတွေနဲ့တိုက်ပွဲမှာရှုံးသွားတာဖြစ်တယ်နောက်ဆုံး
သူ့ကိုသူပဲဓာဖျားကိုထောင်းပြီးတော့မှဓာဖျားပေါ်မှာလဲပြီးတော့တေးရတာဖြစ်တယ်ရှောလူရဲ့အဆုံးသက်မလဘူးဆိုတာတွေ့ရတယ်အကြောင်းဒီနေ့ကျမတို့ရဲ့အသက်တာထဲမှာအရေးကြီးပါတယ်ကျမတို့ဟာဖျားသခင်အတိမတ်ပြုဖို့ဖျားသခင်လက်ခံဖို့ဖျားသခင်ရဲ့ရှေ့မှာဖျားသခင်နေရာပေးဖို့နဲ့ဖျားရှေ့မှာအောင်မြင်သောသူတွေဖြစ်ဖို့အတွက်အာယုံစိုက်ဖို့အတွက်လိုပါတယ်ဖျားကိုဆာငတ်တဲ့သူဖျားကိုကြောက်ရွံ့တဲ့သူဖျားသခင်ရဲ့ဘုန်းကိုလိုချင်တဲ့သူရဲ့အသက်တာအแทမှာထင်ရှားတဲ့အပိုင်းမှာလည်းပဲဖျားပဲဆက်ပြီးတာဝန်ယူသွားမှာဖြစ်တယ်။ဒါကြောင့်ဒီနေ့ကျမတို့ရဲ့အချိန်အစွမ်းဘဏ္ဍာဒီအရာတွေကိုလူတွေရဲ့ရှိမှာလူတွေအသိမှတ်ပြုဖို့လောကထဲမှာအောင်မြင်ဖို့အတွက်အသုံးပြုနေသလား။ဒါမှမဟုတ်ပဲနဲ့ဖျားကိုရှာပြီးတော့မှဖျားကိုကြောက်ရွံ့ပြီးဖျားရှိမှအောင်မြင်သူအဖြစ်အသက်ရှင်နေသလားစင်စင်နိုင်ဖို့အတွက်ဒီနှုတ်ကပတ်တော်နဲ့ခွန်အားပေးပါရယ်အားလုံးပေါ်မှာဖျားသခင်ကောင်းချီးရှိပါစေခဏလောက်ကျမတို့ရဲ့တသက်များကိုဆုတောင်းဆက်ကအနိုင်ရအောင်အသက်ရှင်တော့ဖျားဒီနှုတ်ကပတ်တော်အတွက်ကြီးစုတဲ့နဲ့ဒီနေ့ဖျားသခင်ရဲ့အတိမတ်ပြုခြင်းဒီလူတွေရဲ့အတိမတ်ပြုခြင်းထက်ပို၍အရေးကြီးတယ်ဆိုတဲ့အရာကိုနှုတ်ကပတ်တော်နဲ့ပြန်လည်ပြီးတတိပေးရတဲ့အတွက်ကြီးစုတဲ့နဲ့ဖျားရဲ့ရှိမှအောင်မြင်သောသူတွေဖြစ်စေပါကိုရောရဲ့ရှိမှကိုရောနှစ်သက်သောအသက်တာဖြစ်စေပါလူတွေကိုကြောက်ပြီးလူတွေထောက်ခံအားပေးမှုကိုပဲလိုက်ရှာသောသူတွေမဖြစ်ပါစေနဲ့ဖခင်တစ်ခင်ရဲ့ထောက်ခံအားပေးမှုကိုလိုချင်သောသူဆန်ငတ်သောသူဖခင်ဘုန်းကိုမျှော်လင့်သောသူပဲဖြစ်စေပါယေရှုခရစ်နာမကိုမြည်ပြီးအသက်တာအတိအကျကိုဆက်ကပ်ပါ၏အာမင်အားလုံးပေါ်မှာဖခင်ကောင်းချီးရှိပါစေ